ဖျားသခင်ဒီတနုန်ရှိပါစေကိုရိုင်းဝင်းနေလဲရှိပါစေသမတေဝေထာသောခြံတုစကားဒီဥပ္ပယသခင်ကိုရရှင်အားဘုန်းတော်ကိုရှိပါစေသမတေဝခန်းကြီး 온리위빈반도빈반완내도두방도나탄도라자로가디티노가티노아아피란산시미나드보고유유에탄자로나탄마띵유자로자무가가디누냔테므이네차도세이나롱시티노이세이나롱디떼타야야리미 အကြောင်းမူကားငါတဘိုးသည်ထမ်းရလွယ်၏ငါ၏ဝန်သည်လည်းပေါ့၏ဟုမိတ်တော်မူ၏ဤသည်ကားယေရှုသခင်မောင်မြတ်တော်ဧဝံဂေလိတရားတော်ဖြစ်သည်ဟောခရစ်တော်သခင်ကိုရရှင်အားချီးမွမ်းထောက်ပံ့ရှိပါစေကျွန်တော်တို့ကြာဘူးနာဝရှိသောဖြစ်စဉ်လေးတစ်ခု เนาะเปลี่ยนไปแล้วเนาะอุเหมะผู้อุเหมะขึ้นมาเลยตะนี้จ้ะรอหลูเตี่ยวหาเนาะมิมิเนี่ยอยวยดูป่อเลยกูขันตาเนี่ยอยวยซ้าอาภิญตูญีได้หลูเตี่ยวกูท้านลาเด้เอ้อดูท้านลาได้คาจ้ะรอล้ํามาหลูเตี่ยวก็ตุ่ยได้คาจ้ะรอตุ่กูเม้เด้เค้าเนี่ยอยวยซ้าเนี่ยตึกเลยไม่กลัวมาห่าวอยวยก็เลยตู่เด้สรอกตะหลอกเล้เด้หลูจี้กู ခင်ဗျားထမ်းရတာမလေးဘူးလားလို့မေးတဲ့အခါကျတော့အဲ့ဒီလူကဘာပြန်ပြောလဲဆိုတော့မလေးပါဘူးတဲ့ကျွန်တော်ဒီလူထားတာမလေးပါဘူးဘာဖြစ်လို့လဲသိလားလို့မေးတဲ့အခါကျတော့ဒီလူဟာကျွန်တော်ရဲ့ညီလေးပဲဖြစ်တယ်ကျွန်တော်ညီလေးကိုကျွန်တော်ချစ်တယ်ကျွန်တော်ညီလေးဖြစ်သည်အတွက်ကြောင့်ကျွန်တော်ထမ်းရတာမလေးပါဘူး ဒါကျွန်တော်တို့ဒီနေ့ဖတ်သွားတဲ့ကျမ်းစာတော်ရဲ့ဆက်နွယ်မှုလေးတွေရှိတာပေါ့ဝန်လေးွေပင်ပန်းကြတယ်ကျွန်တော်တို့လူသားတွေသူကန်သားနဲ့သူကလေးလဲကလေးအလျောက်လူကြီးတဲ့လူလေးအလျောက်လေသမားတဲ့လေသမားအလျောက်ကျောင်းဆရာလဲကျောင်းဆရာလဲဘုန်းကြီးလဲဘုန်းကြီးအလျောက်တိလာရှင်လဲတိလာရှင်လဲဆရာတော်လဲဆရာတော်လောက်သူဝန်ထုတ်တွေကသူအနဲ့သူလေးပင်လေးရှိနေကြပါတယ် အဲ့ဒါဝန်တို့တွေထမ်းတဲ့အခါမှာကျွန်တော်တို့ခုနပြောတဲ့ပရမတ်ချက်ဒီဝန်တို့တွေဟာချစ်ချင်းမေတ္တာနဲ့ထမ်းလို့ရှိရင်တော့ကလေးပင်မှုတလောက်ကြီးကနော်မခံနိုင်လောက်အောင်ရှိမှာမဟုတ်ဘူးဆိုတော့အချက်တစ်ချက်ကျွန်တော်တို့သင်စားနော်သခင်ခရစ်တော်အခန်းငယ်29ကိုမှာ ငါထံမှာသင်ယူကြလောလို့ခင်ခရစ်တော်ပြောဝန်လေးွေပင်ပန်းတော်သူတို့ငါထံသို့လာကြလောတစ်ချက်ငါထံမှာသင်ယူကြလောဆိုတဲ့တစ်ချက်အဲ့နှစ်ချက်ကကျွန်တော်တို့ခနေ့ကျွမ်းစာမှာခေါင်းထဲမှာထွက်ထားမှာနော်သူစီကိုလာပါတဲ့သူထံမှာသင်ယူပါဆိုတဲ့အဲ့နှစ်ချက်ကျွန်တော်တို့ဒီဇိုင်းမမကျွန်တော်တို့ပြုကြမယ်ဆိုလို့ရှင်ကျွန်တော်တို့နေစဉ်နဲ့အမြမသေးမချင်းပေါ့လေ ท่านเนี่ยได้วนดุจีหาอไตดาตะคู่นี้เนี่ยป่อตวาเลยมาဖြစ်တယ်วนดุจก็တော့ကျွန်တော်တို့ပခုံးဘောကနေဖယ်ပေးมาတော့မဟုတ်ဘူးဘာဖြစ်လို့လဲလိုအပ်ဒီအတွက်ကြောင့်လို့ကျွန်တော်ပြောပါမိမိကိုကိုညင်ပယ်မိမိကားတိုင်းကိုထမ်းငါနောက်လိုက်ဆိုတာကသူရဲ့တကောရရှင်ရဲ့တောင်းဆိုချက်ဖြစ်တာဟုတ်ဒီအတွက်ကြောင့် ခီးဆုံးထိဒီဝန်တို့ကြီးကိုထမ်းသွားနိုင်ဖို့လမ်းတဝဲတပြည့်နဲ့ပြစ်ထားပြီးတော့ကိုယ့်အနကူသွားလို့မဟုတ်ဘူးနော်ဒါကြောင့်ကျွန်တော်တို့သခင်ယေရှုသည်ထမ်းလာပါကိုရောမြဖူးခြင်းကိုရောမြပင်းခြင်းဖရာတရားစူးစမ်းခြင်းစသည်ဖြင့်ဒါတွေအားလုံးကိုကိုရောမြဖူးခွန်အာယူခြင်းစသည်ဖြင့်ဒါကိုရောရှင်ကိုထမ်းကိုလာပါသူစီမှာနီးခံယူပါသူဘယ်လိုကားတိုင်းကိုထမ်းခဲ့တယ်လဲချစ်ချင်းမေတ္တာနဲ့ထမ
Now the check guy, you know, the Nadi Tenune to Kabakundi down Shime, Lukoroshin, a pure. General Gara in Tandi Pisse, Matandi Pisse, Adi Pisse, Maadi, Sadi Pisse, Yedau di Pisse, Bello Benini, Bello Betto, Bema Veshishi. Nadi Tenet to Mieran Shide, Gara in Tanebe, General to Shide. Lila Lucian Kuro Gleko like. ကိုယ်တော်ကားရင်ရလေးလုံးပြီးလောက်ပါအောင်မုံတန်းကြားရဲမှာကြောက်ရွံ့နေကြတဲ့တပည့်တော်ကြီးများတွေသခင်ခရစ်တော်အိပ်ပျော်နေတာသွားနိုးသလိုကျွန်တော်တို့လည်းပဲဖျားတတ်ဖို့နော်ဖျားဖျားကိုမျက်နှာတန်တတ်ဖို့အလေးချင်းလေးတစ်ခုလိုတယ်နော်ဆောရကကျွန်တော်တို့ဝန်ပေါ့ဖို့အတွက်ကနံပါတ်တစ်ချက်ကိုရောထန်လာပြီးခွန်အားယူပါ နံပါတ်2တစ်ချက်ကကိုရောရဲ့ဒုက္ခဆွေရလမ်းကိုထောက်ရှုပါကားရင်လမ်းနော်16ချက်ရှင်မြန်ထမြောက်ခြင်းပိုင်း15ချက်ပေါ့ကားရင်လမ်းရှင်ကိုထောက်ရှုပါတည်ခြင်းတရားကိုလည်းပဲထောက်ရှုပါငါဘယ်တော့တရားတော်မလဲမသိခင်လေးကုသိုလ်ကြအောင်ဒီကားရင်ကိုထမ်းဥပမာနော် တမန်ကျမ်းစာကိုဖတ်ရှုပြတဲ့နောက်ခွန်အားယူပါအလင်းကျေးဇူးတော်ကိုရယူပါနောက်တစ်ချက်ကနည်းနည်းအရေးကြီးတယ်ရေးကြည့်တာအပြည့်ပေါ့လေတော်တော်တစ်ချက်ရေးကြည့်တာဘာလဲဆိုတော့ကျွန်တော်တို့တစ်ခါတလေကြောက်လို့ရှင်နော်ကိုယ်ဝန်တို့ပေါ့သွားဖို့ပဲကိုစဉ်းစားတယ်ကိုကြောင့်သူများတွေဝန်တို့ကြီးလေးသွားလေးလာသလားဆိုတာထက်မစဉ်းစားမိတာလေးတွေလည်းရှိ เนาะอาวุธโปปปปเนาะอดุขะฤเนี่ยวินโบเกยอะไรรู้อะไรรู้ตะเผ่เดปอลิตะเผ่เดกูกามูด้วยกูเปียวโบด้วยกูลงงานออมเย็นโบด้วยกูเส้นเปียโบด้วยกูใส่ชันตาโบด้วยบากูกูกูด้วยอีเวสร้างมั้ยสร้างยาเหรอสร้างยาบาเดตลอดตะเผ่ก็เลยเวอ๋องาจองเมีย သူဟာသူကားတိုင်းပိုလေးလာတာလားငါကြောင့်များသူ့ရဲ့ဝန်တို့ကြီးပိုရေးလေးလာစေတာလားအဲ့ဒါလို့မဖြစ်เสียဘူးငါကြောင့်သူ့ဝန်တို့ပေါ့เสียမယ်ငါကြောင့်သူ့ကားတိုင်းเนาะပေါ့เสียမယ်ငါဘယ်လိုကူညီရမလဲသူ့ကားတိုင်းပေါ့သွားအောင်သခင်ဆုလို့ကျွန်တော်တို့ပြောရဲသလားပြောနိုင်သလား ဝန်လေးရွေးပင်မန်းတော့တငယ်ချင်းတွေငါစီလာငါမင်းတို့ခွန်အားပေးမယ်မင်းတို့ငါတတ်နေတဲ့လောက်ကူညီမယ်နော်အဲ့ဒါလို့တချို့ဒါတွေဟာကနှစ်ဖက်ပေါ့လေစဉ်းစားသူ့အတွက်ကိုယ်အတွက်ဩကိုချင်းစာတရားမြန်မြထားဘယ်တော့ခါမှမမှားဘူးဆိုတဲ့စကားဆိုတိုင်းဒါလေးတွေပဲစဉ်းစားထောက်ရှုပါကိုယ်ပဲကြီးပဲကိုယ်ဝန်ပေါ့သွားဖို့ကြီးပဲစဉ်းစားတည်တဲ့သူများဟုန်လေ ငါကြောင့်များငါပြောတာများငါလှုပ်တာများငါနေတာထိုင်တာများသူ့ဝန်တို့ကြီးဟာပိုလေးစီလာသလားသူ့ကိုဘယ်လိုကူညီပြတဲ့နောက်သူ့ဝန်တို့ကြီးပေါ့သွားအောင်ဝန်လေးရွေးပြင်ပန်းတဲ့တငယ်ချင်းငါစီလာမင်းကိုငါအားပေးမယ်မင်းလှုပ်ရှားရှိတော့မင်းငါနဲ့ငါမင်းနဲ့တူရှိတယ်မပူနဲ့အဲ့ဒါလိုမျိုးစိတ်ဓာတ်ကိုကျွန်တော်တို့သွင်းထားပြီးတဲ့နောက်ရှင်သန်ဖို့ဖြစ်တယ် နောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်ကြုံတုံးပေါ့လေမနေ့ကကျွန်တော်တို့မနေ့ကမနေ့မြင့်တာမှာကျွန်တော်တို့မြင်တဲ့မြင့်တာဆိုတဲ့အခါမှာဖရရဲ့ချမ်းပိုက်လေးတစ်ပိုက်ကြာဘူးကြာမှာပါခဏခဏဘယ်ချမ်းပိုက်လဲဆိုရောဘခန်းကြီး1ခန်းငယ်20နဲ့1ရောဘခန်းကြီး2ခန်းငယ်30ဘယ်လိုရေးထားသလဲဆိုတော့ခန်းကြီး1ခန်းငယ်20နဲ့1မှာငါသည်လက်ချင်းသက်သက် မွေးပွားလာခဲ့သည့်အတိုင်းလက်ချင်းသက်သက် been တေရမည်I came naked and I will die naked ထာဝရဘုရားပေးသနာတော်မူ၏ယခုပြန်၍ရုပ်သိမ်းတော်မူ၏ကိုရောဤနာမတော်သည်မင်္ဂလာရှိတော်မူစေသတည်းဒါလေးပဲရန်ဖန်ရန်ခါကျွန်တော်တို့ထောက်ရှုစဉ်းစားအောင်နော်အဲ ဘာမှမပါဘဲနဲ့လောကကြီးကိုရောက်လာတယ်။
piano lebe bama you dwalu miyahu. The jaga lama. Naye wondo de lu na you tada yari. Pari lebo. Tawra pia piro mui, tiku pian teno mui, kure namato di mingla shiro mui. Yoba kan yin ne kang et the sema. Naru di pia the kin tama. Dukha chandagu kan yu lien. Dukha singegu le kan yu yame. Te amya tata pono. Pia the kin zima pio shin wam yau chin. Dukha chandaregu. กัวโลจินตันตะตะโลกุรอชินธรรมะเลยเวก้าเร็งกุรอเล็กขังบ่มตุ้นดูยาบุพอ